မှားနေတဲ့ဗဟုသုတတွေကိုသတိထားရမယ်။အဲ့ဒီမှားနေတဲ့ဗဟုသုတတွေကမသိထားတာထက်ကိုယ့်ကိုပို့ပြီးတော့အန္တရာယ်ပြုနိုင်တယ်လူလိန်တယောက်အတွက်အပြစ်တံကတော့သူ့ကိုလူတွေကမယုံကြည်တော့တာလည်းမကဘူးသူကလည်းလူတွေကိုမယုံကြည်တော့ဘူးဘသူ့ကိုမှမယုံကြည်တော့ဘူးတို့တို့ရဲ့ဘဝတွေကိုတို့တို့ရဲ့အထွေအကျုံတွေကပဲပုံဖော်ထားတာမဟုတ်ပဲသူ့ရဲ့မျှော်လင့်ခြင်းတွေကလည်းပုံဖော်ထားတယ်ဒီတော့အထွေအကျုံကောင်းတွေရအောင်ယူပြီးမျှော်လင့်ခြင်းတွေကောင်းကောင်းထားပါဘာမှမလုပ်လို့ဘာမှမမှားတာထက်တခုခုလုပ်ပြီးတော့မှမှားသွားတာကပိုပြီးတော့အဆုံးဝင်နေမယ်ဒီတော့အမှားမလုပ်ဘူးဆိုတိုင်းကောင်းတာမဟုတ်ဘူးမှန်ကန်တယ်ကောင်းမွန်တဲ့အခွင့်အလမ်းတွေကိုထိုင်ဆောင်ရမှာမဟုတ်ဘူးကိုယ်တိုင်ဖန်တီးရမယ်မင်းဟာဉာဏ်ပညာကြီးမားဖို့အတွက်အောင်မြင်ဖို့အတွက်ကြီးပွားချမ်းသာဖို့အတွက်မွေးဖွားလာတာပါဒီတော့ကိုယ့်ရဲ့အနာဂတ်ကိုကိုယ်တိုင်တောင်းယူပါဝတ်တည်နေဘယ်တော့မှနဘာမတက်မိစေပါနဲ့မင်းညစ်ပတ်သွားလိမ့်မယ်ဒါပေမဲ့ဝတ်တည်ကတော့အဲ့ဒီညစ်ပတ်တာကိုသိသဘောကြတယ်ဘယ်အရာကကောင်းတယ်လဲဆိုတာကိုသိထားရုံနဲ့မလုံလောက်ဘူးလှုပ်လဲလှုပ်ကြည့်ရမယ်လှုပ်လဲလှုပ်နိုင်အောင်ကြိုးစားရမယ်လှုပ်လဲလှုပ်နိုင်မှရမယ်လောကမှာလူတွေအသိချင်းဆုံးအရာတွေကသူတို့နဲ့မသက်ဆိုင်တဲ့အရာတွေပဲဒီတော့ကိုယ်တိုင်လဲကိုယ်နဲ့မသက်ဆိုင်တဲ့အရာတွေကိုသိဖို့အချိန်အနည်းကြိုးစားနေတာတွေလျှော့ပါကိုယ့်ရဲ့မျက်နှာကိုကိုယ်တိုင်မြင်ဖို့အတွက်မှန်ကြည့်ရသလိုကိုယ့်ရဲ့စိတ်နှလုံးသားကိုကိုယ်တိုင်မြင်ရဖို့အတွက်အလုပ်ကြိုးစားခြင်းကိုအသုံးပြုပြီးတော့ကြည့်ရမယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျှတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါ